ချစ်သူများသို့ပျော်ရွှင်မှုကြေကွဲမှုလွမ်းဆွတ်မှုစိတ်အလိုမချမှုအလိုကြီးမှုလိုက်ရောမှုဘိုချမှုများအရှုံးများအနိုင်များရှင်ပြိုင်မှုများတန်တရားများယုံကြည်မှုများညှော်လင့်ချက်များအမုန်းတရားနဲ့ချက်ချင်းမြတ်တာများအတိမဲ့မှုနဲ့ဉာဏ်ပညာများဒုက္ခတုခများတောကများစတဲ့ဖြတ်တန်းကြုံတွေ့ကြသမျှလောကရန်တရားတို့ရေတဘွားလုံးကိုစီချလိုက်တဲ့အခါလွမ်းစရာအတိတ်ဆိုတာကိုရို့ဘဝတွေမှာစစ်ထုတ်စရာပေရန်တစ်ခုနှစ်ခုမရှိဒီတစ်ခုသာရှိရဲ့ဘယ်တရားတော်ကအားပေးထောက်ခံပါသလဲဝေခွဲကြည့်ဖို့မလို့ကို့အလိုအရာကို့တရားသာကိုယုံကြည်ရာဖြစ်တယ်ဒီတစ်ခါအစွန်းတစ်ဖက်မှာယုံကြည်ကြည်ကိုတို့ရက်ခဲ့ကြပါနဲ့ဒီတစ်ခါအလွမ်းမှာတင်တို့သာကြံခဲ့ပါတယ်ရှင်သွေး